ရွှေကျေမြို့နယ်အတွင်းမှာတိုက်ပွဲတွေဖြစ်ပွားနေပြီးစစ်ကောင်စီတပ်တွေကကျေးရွာတွေအတွင်းလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်တာတွေကြောင့်ဒေသခံပြည်သူ3,000နီးပါးထွက်ပြေးတိမ်းရှောင်နေရပါတယ်။ဒီသတင်းကိုအောင်ခန့်ကပေးပို့ထားပါတယ်ရှင်။ကရင်မြို့သားစီယုံ၊ကရင်ယုံတပ်မှတုံးနေပြီးမြောင်းလေးပြည်ခရိုင်ရွှေကျေမြို့နယ်အတွင်းကကျေးရွာတွေကိုစစ်ကောင်စီကဝင်ရောက်လာတဲ့အတွက်ကရင်လယ်လေပူးပေါင်းတပ်ဖွဲ့တွေနဲ့တိုက်ပွဲတွေနေ့တိုင်းဖြစ်ပွားနေပါတယ်။ဖေဖော်ဝါရီ17ရက်နေ့ကစတင်ပြီး17ရက်နေ့ထိစစ်ကောင်စီတပ်တွေကရဲသားပြည်သူတွေကိုပိတ်မှတ်ထားပြီးပစ်ခတ်တိုက်ခိုက်တာတွေကိုလှုံ့ဆော်လာတဲ့အတွက်ရွှေကျေမြို့နယ်အတွင်းကညောင်မင်းကြီးပြီးတော့သာရွာသစ်ကျေးရွာကအင်ဂျီ900နီးပါးဒေသခံပြည်သူ3,000ကဟာမင်းလိုအပ်ထပ်ပြီးတင်းဆောင်ရပါတယ်။ဟောအခုလိုသူတို့ရဲ့လောက်ရက်ကတော့လူမဆန်တဲ့လောက်ရက်တွေဖြစ်လာတယ်လीနော်။အဲ့လိုအာပြည်မပြည်သူတွေကိုပြမထားပြီးတော့ဒီလိုတိုက်ခိုက်လာတဲ့အခါကပြည်သူလူထုတွေရဲ့နောင်လာတဲ့အနာဂတ်တွေတော့လုံးလုံးမှုမရှိတော့ဘူးကွာ။ပြီးတော့လည်းပို့ပြီးတော့ကြောက်ရွံ့မှုတွေဖြစ်လာတယ်။စိုးရိမ်မှုတွေပိုများလာတယ်။အဲ့ဒီပစ္စတ်ထင်းပါပဲ။လူနေမှုဘဝတွေစာဝတ်နေရေးတွေအခက်အခဲတွေတော့ဖြစ်ပေါ်လာတာတွေများတယ်အဲ့ဒီတို့ကြောင့်တော့ကျွန်တော်တို့တွေရဲ့နေရာဒီသမှာကတော့အခုဆိုရင်စစ်တောက်စီရဲ့လောက်ရက်ကအဲတော့မဆိုဒီကုထွားတဲ့လောက်ရက်တစ်ခုလို့ကျွန်တော်မြင်တယ်ဖက်တိုက်ပွဲအတွင်းစစ်ကောင်စီတပ်တွေကအရသာပြည်ပြည်နေတိုင်းနဲ့ဂျီရော်တွေအတွင်းကိုပါလက်နက်ကြီးလက်နက်ငယ်တွေပါပစ်ခတ်တာကြောင့်ဖေဖော်ဝါရီ17ရက်နေ့ကရောင်မင်းကြီးရာကဒေသခံပြည်သူ3,000ထိမှန်ခဲ့တယ်လို့နေအိမ်၅လုံးနဲ့စပယ်ကြီးစောင့်အုပ်တစ်ခုပျက်စီးခဲ့ပါတယ်ရိုးရဲရွာတွေကိုပစ်ခတ်တာတွေကြောင့်ပြည်သူတွေရာထပ်ပြေးနေရတယ်ဒီကိတာတွေလည်းရှိသေးလို့ဘိုးတိုင်းပြခတ်တက်ခိုင်းမှုရစဲရေးဆိုင်ရာပူရဲစောင့်ကြည့်ရေးကော်မတီရဲသားကိုယ်စားလှယ်တယောက်ကပြောပါတယ်ဒီလူတို့အနေနဲ့ပြောမယ်ဆိုလို့ရှိရင်တော့ဒါရန်သူရှိနေတဲ့နေရာကိုပြစ်တာတော့ကောင်းတော့သို့တော်လည်းဟိုရန်သူမဖြစ်ခဲ့တဲ့ဟိုအပြစ်နဲ့ပြည်သူလူထုရဲ့ဘိုးရဲ့အိမ်ကိုပြစ်ခတ်ပြစ်စီတဲ့တခါတလေကြာအခက်မပြင်းလူပြိအိုးတာတဲ့လူထုတွေထိတယ်တော့ဒါတော့ဒီလူတို့အနေနဲ့တော့မဖြစ်စေချင်ပါလေသို့တော်လည်းဒါသူတို့ဖြစ်တဲ့ဆိုင်ရာပုဂ္ဂိုလ်ရတဲ့နှစ်ခက်စတဲ့ဖြစ်တဲ့ကတော့သူရဲ့အမြင်သူရဲ့သဘောထားသူရဲ့ခံယူချက်ကကျွန်တော်တို့ကလည်းမသိဘူးလို့တော့ကျွန်တော်ပြည်သူအနေနဲ့ပြောဖြစ်စီချင်တော့ဒီကဲကြရဲဆိုတာဒီလူပြည်သူရဲ့ကြောင်မသိစီချင်တော့ကျွန်တော်ရဲ့သဘောအမှန်ပဲပြီးခဲ့တဲ့ဖေဖော်ဝါရီ9ရက်ကတမသုံးနေနေကြောင်ကြီးမြို့နယ်ပြင်ကအုံမင်စုအုံးရှိကုန်းရေရင်ကုန်းလေးကျွော်ရီကိုစစ်ကောင်တပ်တွေကအင်အားတို့ဝင်ရောက်လာတဲ့အတွက်ကေလန်လေးမမိတ်ပွားဖွဲ့တွေနဲ့နှစ်ဖက်တိုက်ပွဲတွေဖြစ်ပွားခဲ့ရာကျွာတုံရကဒေသခံပြည်သူတောင်ကျော်ဟာမင်းတို့ကထပ်ပြတင်းဆောင်ရရပါတယ်။စစ်ဝေးဆောင်ပြည်သူတွေဟာကိုလျုံထပ်ပြတင်းဆောင်ရရတဲ့အတွက်နေတိုင်းစောက်တော်ကြီးမှာခက်ခဲနေတဲ့ရင်ဆိုင်နေရပြီးအရေးပေါ်ကူညီတွေလိုအပ်နေတယ်လို့စစ်ဝေးဆောင်ကြီးကူညီပေးနေတဲ့အဖွဲ့အစည်းတွေကပြောပါတယ်။ကျွန်တော်အောင်ခန့်ပါ။